ပြီးခဲ့တဲ့မလ၈ရက်နေ့ကပျောက်ဆုံးခဲ့တဲ့မလေးရှားလီကျောင်းတိုင်းလင်ရင်ရဲ့ဆက်သွေးစနစ်ကိုလင်ရင်ပေါ်ရှိတစုံတယောက်ကရည်ရွယ်ချက်ရှိရှိနဲ့ဖျက်ထောက်ခဲ့တာဖြစ်ကလင်ရင်ဟာရေဒါကနေပျောက်သွားပြီးတဲ့နောက်9နာရီခန့်ထိကြာအောင်ပြန်တန်းခဲ့ပွဲရှိကြောင်းမလေးရှားဝန်ကြီးချုပ်နာဂျီယာဇက်ကမတ်လ15ရက်နေ့ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဒါပေမဲ့နာဂျီကလင်ရင်ဟာပြန်မေးဆွဲခံရခြင်းဖြစ်နိုင်ကြောင်းပြောကြားမှုတွေကိုနာဂျီကအတိအပြုပြောကြားခဲ့ခြင်းမရှိဘဲစုံစမ်းစစ်ဆေးသူတွေဟာနောက်ဆုံးသတ်မှတ်မှုကိုမချမှတ်ရသေးကြောင်းပြောကြားခဲ့ပါတယ်။နောက်ဆုံးဆက်သွယ်ပြုလုပ်ခဲ့တဲ့နေရာကနေဘဲအကွာဝေးထိပြန်တန်းခဲ့တယ်ကိုဆုံးဖြတ်ဖို့စုံစမ်းသူတွေကတွက်ချက်နေကြောင်းနာဂျစ်ကဆက်လက်ပြောကြားခဲ့ပါတယ်။နောက်ဆုံးရရှိတဲ့အချက်အလက်တွေကိုသုံးသပ်ပြီးတဲ့နောက်လင်းရင်ရဲ့ဆက်သွယ်စနစ်ဟာမလေးရှားကျွန်းဆွယ်အရှိတ်ကန်ရွန်းတန်းကိုလင်းရင်မရောက်ရှိမီပြတ်တောက်သွားခဲ့တယ်လို့သိရပါတယ်။လင်းရင်ကဂျိုရုကိုနောက်ဆုံးဆက်သွယ်ခဲ့တဲ့အချိန်မှာမလေးစံတော်ချိန်မနက်၈နာရီ၁၁မိနစ်ဖြစ်ပြီးနက်အစောပိုင်း၁နာရီမိနစ်၃၀မှာအရက်ဖတ်ရေဒါကနေပျောက်ကွယ်သွားခဲ့ပြီးတဲ့နောက်9နာရီခန့်ထိကြာအောင်ပြန်တန်းနေခဲ့တယ်လို့ဂျိုရုဆက်သွယ်အချက်အလက်တွေကပေါ်ပြခဲ့တယ်လို့နာဂျစ်ကပြောပါရယ်။နောက်ဆုံးရရှိတဲ့အချက်အလက်တွေကြောင့်တောင်တရုတ်ပင်လယ်တွင်းရှိရှာဖွေရေးလုပ်ငန်းတွေကိုရပ်ဆိုင်းထားခဲ့ပြီဖြစ်ပါရယ်။လင်းရင်ရဲ့နောက်ဆုံးဆက်သွယ်မှုအရရှာဖွေရေးလမ်းကြောင်းဟာနှစ်ခုဖြစ်နိုင်ပွဲရှိပြီးလင်းရင်ဟာကာဇက်စတန်နဲ့တာမင်နစ်ကန်မှထိုင်းမြောက်ပိုင်းအထိ၎င်းအင်ဒိုနီးရှားမှအိန္ဒိယသမုဒ္ဒရာတောင်ပိုင်းအထိ၎င်းပြန်တန်းသွားပွဲရှိကြောင်းနာဂျစ်ကပြောပါရယ်။မလေးရှားစစ်ဘက်ရေဒါတွေကလင်းရင်ဟာအရက်ဘက်ရေဒါကနေပျောက်ပြီးနောက်မကြာမီအမြင့်ပေ4,500အထိပြန်တန်းတက်ခဲ့ကြောင်းအဲ့နောက်တစ်ကြိမ်မပြန်တက်မီအမြင့်ပေ2,300တို့နိုင်ကြပြန်တန်းခဲ့တယ်လို့အမည်မဖော်လိုတဲ့တာဝန်ရှိသူတို့ကပြောပါရယ်